အားလုံးသောမိဘပြည်သူများကျမ်းမာတော်မူကြပါစေခင်ဗျာကျွန်တော်ဒီကနေ့ဆရာမြတ်တန်းတင်မြမပြန်ဆိုထားသောလွမ်းမောခဲ့ရသောတက္ကသိုလ်ຫນွေညာများဆိုတဲ့မွေရင်ဝတ္ထုအီရစ်စီကေရဲ့ The Glass ဆိုတဲ့စာအုပ်ကလေးကိုစတင်ဖတ်ပြပေးတော်မှာဖြစ်ပါတယ်မြမပြန်သူဤအမယခုဝတ္ထုသည်အမေရိကန်စာရေးဆရာအီရစ်စီကေရဲ့ဝတ္ထုကိုမြမပြန်ထားခြင်းဖြစ်သည်ဤရစီကေသည်အချစ်ဝတ္ထု Love Story ဟူသောစာအုပ်ဖြင့်နာမည်ကြီးလာသူဖြစ်ပြီးနောက်ပိုင်းတွင် Oliver Story ထို့နောက်တွင်ယောက်ျားမိန်းမနှင့်ကလေးစသည့်ဝတ္ထုများဖြင့်ထင်ရှားလာခဲ့ပြန်သည်ယခုဝတ္ထုမှာ1985ခုနှစ်တွင်ထုတ်ဝေခဲ့သောဝတ္ထုဖြစ်သည်ဝတ္ထု၏နောက်ခံသည်1954-58ခုနှစ်ဟာဗတ်တက္ကသိုလ်နောက်ခံဖြစ်သည်သူနှင့်တတန်းနယ်စတင်ခဲ့ရသောတငယ်ချင်းလေးဦးတို့ဘွယ်နှင်းတပင်ယူပြီး25နှစ်အကြာဝေယတုတပင်တွင်ပြန်၍ဆုံရပုံထို25နှစ်အတွင်းဖြတ်တန်းခဲ့ရသောသူတို့ဘဝခီးတို့ကိုရေးသားထားသည့်ဝတ္ထုဖြစ်သည်ကဘာတွင်ထင်ရှားသည့်တက္ကသိုလ်ကြီးများသည်တဲကုံမှအစားပြုခဲ့ရခြင်းဖြစ်သည်ရန်ကုန်တက္ကသိုလ်သည်1920ခုနှစ်မတိုင်မီတုန်းကတစ်သားနှစ်ထပ်ကျောင်းကလေးဖြင့်အစားပြုခဲ့သည်1920ခုနှစ်တွင်မှအင်းလျာကံပေးရှိတက္ကသိုလ်ပရဝင်ကြီးကိုတိဆောက်ကအရှိတောင်အာရှတွင်ဂုံယူနိုင်သည့်တက္ကသိုလ်ကြီးတစ်ခုအဖြစ်တဖြည်းဖြည်းရောက်လာခဲ့ခြင်းဖြစ်သည်ထို့နောက်တွင်မူရန်ကုန်တက္ကသိုလ်သည်တာသမီယတနာများစွာကိုမွေးထုတ်ပေးသည်အမိတက္ကသိုလ်မှမွေးထုတ်ပေးလိုက်သောတာသမီများထဲမှနိုင်ငံရေးကောင်းဆောင်အုပ်ချုပ်ရေးကောင်းဆောင်သိပ္ပံပညာရှင်ဆေးဘတ်ပါရဂူပညာရေးပါရဂူဥပဒေပညာရှင်စာပေပညာရှင်များပေါ်ထွက်လာခဲ့ကြသည်သူတို့သည်တစ်ခါကအမိတက္ကသိုလ်၏ဂန်ဂော်တော်တွင်ရီဝေကြည်မောခဲ့ကြဘူးသည်ဂန်ဂော်နံကိုရှူရင်းရင်ခုန်ခဲ့ကြဘူးသည်ရေဓမာပင်အောက်ကအုတ်တိုင်ပေါ်တွင်ထိုင်ရင်းရွက်ချောင်းတွင်ကျွေစားပြုသောတပ်ပုတ်ပင်ကြီးကိုမျောငေးခဲ့ကြဘူးသည်အင်းလျားဆောင်ရှိမှဂန်ဂော်ရိတ်တွင်အင်းလျားသူတို့မျက်လုံးအဝင့်တွင်ရင်ခုန်ခဲ့ကြဘူးသည်ရန်ကုန်တက္ကသိုလ်သည်1990ခုနှစ်တွင်တက်တန်း80ပြည့်ပြီ။စာရေးဆရာများသည်ဂန်ဂော်တော်ကိုနောက်ခံထားသည့်ဝတ္ထုများကိုအများပြားရေးခဲ့ကြပြီးနောက်တွင်လည်းရေးနေကြပြီလို့အုံမည်။ဂန်ဂော်တော်နောက်ခံဝတ္ထုများသည်နောက်တွင်လည်းဖတ်၍ကောင်းနေပြီလို့အုံမည်။သူတို့စီတွင်လည်းတက္ကသိုလ်နောက်ခံဝတ္ထုများပေါ်ပေါက်ခဲ့သည်။သူတို့မှာကျွန်တော်တို့လိုဂန်ဂော်ပင်တွေမရှိ။ထို့ကြောင့်သူတို့တက္ကသိုလ်ပရဝင်သည်ကျွန်တော်တို့တက္ကသိုလ်ပရဝင်လိုဂန်ဂော်နတ်သင်းထုံခြင်းမရှိတို့ရာတွင်သူတို့တက္ကသိုလ်များတွင်တိုင်ကက်ပန်းတွေတမျိုးဖြစ်သော IV နွယ်ပင်တို့ရှိသည်ထို့ကြောင့်ကျွန်တော်တို့တက္ကသိုလ်ကိုဂန်ဂော်တော်ဟုခေါ်သည့်ဤသူသူတို့တက္ကသိုလ်များကိုလည်း IV လိတ်တက္ကသိုလ်များ IV ပန်းနွယ်တော်တက္ကသိုလ်များဟုခေါ်လေ့ရှိကြသည်ယခုဝတ္ထုသည် IV ပန်းနွယ်တော်တက္ကသိုလ်ဖြစ်သည့်ဟာဗတ်တက္ကသိုလ်နောက်ခံဝတ္ထုတစ်ပုဒ်ဖြစ်သည်ကျွန်တော်တို့တက္ကသိုလ်သည်တဲပုံမှစခဲ့သည့်ဤသူဟာဗတ်တက္ကသိုလ်သည်လည်းလေတဲကလေးတစ်ခုမှအစပြုခဲ့ခြင်းဖြစ်သည်လွန်ခဲ့သောနှစ်ပေါင်း350ကျော်လောက်က1986ခုနှစ်ကအနှစ်350ပြည့်ခဲ့သည်ခရစ်ရှန်တရားဟောဆရာဂျွန်ဟာဗတ်သည်ထိုတက္ကသိုလ်ကိုစာအုပ်400နဲ့သူ့မြေကလေးတစ်ခွက်ကိုလူတန်းခဲ့သည်အိုဘာစီယာများကသူ့မြေကို6ပေမြင့်သည့်ခြံစည်းရိုးကလေးတစ်ခုခတ်ပြီးတက်တော်ပင်အပင်30စိုက်သည်ထို့သောဖြင့်ဟာဗတ်တက္ကသိုလ်သည်ကမ္ဘာတွင်ထင်ရှားသည့်တက္ကသိုလ်ကြီးအဖြစ်သို့တဖြည်းဖြည်းရောက်ခဲ့ခြင်းဖြစ်သည်အထူးသဖြင့်လွန်ခဲ့သည့်နှစ်ပေါင်း100ခန့်တွင်ဟာဗတ်တက္ကသိုလ်သည်အဆင့်တန်းမြင့်သည့်တက္ကသိုလ်ကြီးဖြစ်လာခဲ့သည်ထို့စဉ်ကအဓိပတိမှာဂျာဝီလီယန်အယ်လီယော့ဖြစ်သည်အယ်လီယော့အဓိပတိဖြစ်သည့်နောက်ပိုင်းမှစ၍ဟာဗတ်သည်လင်မြန်စွာတို့တက်ပြောင်းလဲလာခဲ့သည်ယခုဝိထုတွင်ပါဝင်သည့်ဇက်ဆောင်တဦးမှာတက္ကသိုလ်အဓိပတိဖြစ်ခဲ့ဘူးသည့်အယ်လီယော့၏အဆက်အနွယ်တဦးဖြစ်သူအင်ဒူအယ်လီယော့ဆိုသူဖြစ်ပြီးသူ၏မှတ်တမ်းဟန်ဖြင့်ရေးထားသောဝိထုဖြစ်သည်ယခုဝိထုမှဇက်ဆောင်တဦးဖြစ်သူအင်ဒူအယ်လီယော့သည်1954ခုနှစ်တွင်တက္ကသိုလ်ဟာဗတ်တက္ကသိုလ်သို့တက်ရောက်ခဲ့သည်လေးနှစ်သင်တန်းပြီးဝဲယူသည့်နှစ်ကိုတွတ်သည်ဖြင့်သူတို့အတုတ်ကိုကျွန်တော်တို့ခေါ်သလို1954ခုနှစ်အတန်းဟုမခေါ်ဘဲ Class of 58
1958ခုနှစ်အတန်းဟုခေါ်သည်ယခုဝိထုတွင်အာဖတ်တက္ကသိုလ်တွင်ကျောင်းတက်ခဲ့ကြပုံထိုကျောင်းမှဆင်ပြီးကွဲကွာသွားကြပုံ1958အတန်းဤငွေရထုတပင်တွင်ပြန်တွေ့ကြရပုံတို့ကိုတွေ့ရထားသည်ဂန်ဂောတော်နောက်ခံကျွန်တော်တို့ဝိထုများနှင့်သူတို့တက္ကသိုလ်များဤ Ivy Banwell တို့နောက်ခံဝိထုများကိုနိုင်ရှင်ဖတ်စီလိုသဖြင့်ယခုဝိထုကိုမြမပြန်ရခြင်းဖြစ်ပါသည်ညတန်းတင်အင်ဒရူးအယ်လီယော့ဤနေ့စဉ်မတန်းနောက်လာဆိုရင်ဟာဘတ်တက္ကသိုလ်ကိုငါနဲ့တန်းနဲ့ရောက်တဲ့အတန်းသားတွေရဲ့25ချိန်မြောက်နှစ်ပတ်လည်တွေ့ဆုံပွဲကျင်းပတော့မည်ဒီမိတ်ဆုံပွဲတက်ရမှာကိုငါတေမလောက်ကြောက်တယ်ကြော်ကြားမှုလမ်းမပေါ်မှာရှောက်နေကြတဲ့အောင်မြင်တဲ့ငါအတန်းသားတွေနဲ့မျက်နှချင်းဆိုင်ရမှာကိုငါကြောက်နေတယ်စပင်ဖြူကျိုးတို့ကျဲတဲ့နဲ့လွယ်ရင်အောင်မြင်မှုဆိုလို့ငါဘဝမှာဘာမှပြเสียရမရှိပါလားဒီနေ့တည်းမဲ့အဖုံးနီနီဖုံးထားတဲ့စာအုပ်ထူထူကြီးတအုပ်ငါစီရောက်လာတယ်တက္ကသိုလ်ကငါတို့ရောက်တဲ့1958ခုနှစ်ကအတန်းသားတွေရဲ့အောင်မြင်မှုကိုမှတ်တမ်းတင်ထားတဲ့စာအုပ်ကြီးအဲ့ဒီစာအုပ်ကြီးကိုမြင်ရတော့ငါဆုံးရှုံးမှုတွေကိုပိုပြီးသတိရတယ်မနေ့ညကတကောင်ကျော်သည်အထိငါနဲ့အတန်းတူတက္ကသိုလ်မှာတက်ခဲ့ကြတဲ့တငယ်ချင်းတွေရဲ့ဓာတ်ပုံတွေကိုရှောက်ကြည့်တယ်။တချို့ကလွတ်တော်အမတ်တွေ၊တချို့ကဘေးရင်ခံတွေ၊တချို့ကကဘာကျော်သိပ္ပံပညာရှင်ကြီးတွေနဲ့ထိတ်တန်းစေပညာပါရဂူကြီးတွေသူတို့အထဲကတယောက်ယောက်ဟာတနေ့မှစတော်ဟုံးကစင်မြင့်ပေါ်မှာနိုဘယ်ဆုမရဘူးလို့ဘယ်သူပြောနိုင်မလဲ။တနေ့မှအင်ဖြူတော်မြက်ခင်ပေါ်ကိုမရောက်ဘူးလို့ဘယ်သူပြောနိုင်တယ်လဲ။အံ့ဩစရာကောင်းတာတစ်ချက်ရှိသေးတယ်။အချို့တငယ်ချင်းတွေဟာခုတိုင်သူတို့ရဲ့ပထမအိမ်တော်တွေနဲ့မြဲနေကြတော့ပါကလားသူတို့ထဲကတိတ်အောင်မြင်ကြော်ကြတဲ့သူအချို့ဆိုရင်ငါနဲ့တတော်ကိုရင်းနှီးတဲ့တငယ်ချင်းတွေတခါတုန်းကတက်သီးကိတ်မုံလိုပျော့စီစီဖြစ်နေတဲ့သူလိုငါထင်ခဲ့တဲ့ငါအခန်းဖော်ဆိုရင်မကြခင်မှာနိုင်ငံခြားရေးဝန်ကြီးဖြစ်တော်မယ်ကောင်းဟာဗတ်တက္ကသိုလ်အဓိပတိဖြစ်တော်မယ်သူဆိုရင်ငါစီကမကြခဏအဝတ်အစားငှားခဲ့တဲ့ကောင်းကျောင်းတော်ကငါတို့စင်းတဲ့ကိုတော့မထည့်ခဲ့တဲ့ကောင်းဆိုရင်ဒီခေတ်မှာအကျော်ကြားဆုံးဂီတပညာရှင်ကြီးသူတို့ထဲကတတိအကောင်းဆုံးလူတစ်ယောက်ကတော့သူ့ယုံကြည်ချက်အတွက်အသက်ပေးသွားခဲ့တယ်။သူ့ရဲ့သူရဲ့ကောင်းစိတ်တကူကြည့်ပြီးငါကငါပြန်ရှက်မိတယ်။ငါကတော့ငါအမျိုးထဲမှာဟာဘတ်တက္ကသိုလ်ကိုနောက်ဆုံးရောက်ခဲ့တဲ့ကောင်းငါဘိုးဘေးတွေအားလုံးဟာထင်ရှားခဲ့တဲ့ပုံကိုယ်တွေကြီးပဲငင်းကြတဲ့ကာလမှာသာသနာဘက်မှာသိပ္ပံပညာဘက်မှာပညာရေးဘက်မှာသူနည်းနဲ့သူထူးချွန်ထင်ရှားတဲ့ပုံကိုယ်လေးကြီးပဲဘာကြသေးလဲလို့လေငါကတော့တဝမ်းခွဲဆိုရင်1948ခုနှစ်ကတည်းကနိုဘယ်ဆုရခဲ့သေးတယ်မဟုတ်လားဒါပေမဲ့တောက်ပတဲ့ငါဆွေစဉ်မျိုးဆက်ရဲ့အစဉ်လာဟာငါလက်ထက်ရောက်တော့မေ့မိန်သွားပြီလေငါအဘေဂျားတဲ့အယ်လီယော့1903ခုဟာဘတ်တက္ကသိုလ်ထွက်ဟာအမေရိကန်ပြည်ထောင်စုကိုဗန်းသီးမျိုးစေ့ကိုပထမဆုံးယူဆောင်စိုက်ပျိုးခဲ့တဲ့သူဖြစ်တယ်အခုတော့ငါဟာငါအဘေးရဲ့ခြေရာကိုယ်တော်မဆက်ခံနိုင်ပါတော့ကလား။ဘာပဲပြောပြောငါဟာငါအဘိုးများရဲ့အစဉ်အလာတစ်ခုကိုတော့ဆက်ခံနိုင်ပါသေးတယ်။ငါအဘိုးဘေးတွေဟာမှတ်တမ်းရေးသူတွေဖြစ်တယ်။ငါနဲ့နာမည်တူငါအဘေးတယောက်ဖြစ်တဲ့တိတ်ခါရဆရာတော်အင်ဒရူးအယ်လီယော့1839ဟာဘတ်တက္ကသိုလ်ထွက်ဘုန်းကြီးလုပ်နေမှန်းမှတ်တမ်းတွေရေးခဲ့တယ်။အမေရိကန်လွတ်လပ်ရေးစစ်ပွဲတုန်းကဘော့စတန်ကိုဝိုင်းတော့သူတွေ့ခဲ့မြင်ခဲ့ရတာတွေကိုရေးသွားခဲ့တာသူသားကြတော့လေတရားဟောဆရာဆက်လုပ်ပြီးသူ့ကလောင်နဲ့အမေရိကန်ပြည်ထောင်စုတမဒနိုင်ငံတော်တီထောင်ကစအောင်မြင်မှုတွေမှတ်တမ်းတင်ခဲ့တယ်အမှန်ကတော့သူတို့နဲ့ငါမနှိုင်းရှင်သာပါဘူးဒါပေမဲ့ငါတသက်မှာတော့မှတ်တမ်းတွေရေးသွားရမှာပဲငါဆက်ခံနိုင်တဲ့အမွေဆိုလို့ဒါပဲရှိတော့တယ်မဟုတ်လားငါဟာသမိုင်းကိုဖန်တီးရမှာမပါနိုင်သည့်တိုင်ငါဖြတ်တန်းခဲ့ရတဲ့သမိုင်းကိုတော့ရေးရမှာပဲခုတော့ငါသေးမလို့ကြောက်နေတော့မယ်